တက်တက်မှာမြန်မာနိုင်ငံမှာရှိနေတဲ့မြန်မာနိုင်ငံသူနိုင်ငံသားအပေါင်းနဲ့ကမ္ဘာမှာရှိနေတဲ့ကမ္ဘာသူဘာသာအပေါင်းအားလုံးရင်းချမ်းကြပါစေဆုမောင်းတောင်းကြပါတယ်။အဲပြီးတော့ကျွန်တော်တို့ဒီမြန်မာနိုင်ငံရဲ့ဒီ2017ခုနှစ်အကုန်12ခုနှစ်2017ကိုပြောမှာပေါ့။2017ကမြန်မာပြည်အတွက်တကယ်ကိုထူးခြားတဲ့အပြောင်းလဲဖြစ်စေဘူး။အများကြီးဖြစ်ပေါ်ပေါ်တတ်မှုလည်းရှိတယ်လို့ဆောက်ရမှုလည်းရှိခဲ့တာတွေ့ရတယ်။အားကြောင့်လို့ကျွန်တော်မြန်မာနိုင်ငံအနေနဲ့ကြည့်မယ်ဆိုလို့ရှိရင်အဲဒီပြောင်းလဲတဲ့ဖြစ်စဉ်တွေအကုန်လုံးကအဲငင်းချမ်းနဲ့ငင်းချမ်းနဲ့ပြောင်းလဲတဲ့ဟာတွေကပြည်သူလူထုကလည်းတကယ်ပဲလိုချင်တယ်လို့ကျွန်တော်လည်းမြင်တယ်။အဲ့လိုပဲကျွန်တော်တို့အားလုံးနေနဲ့မြန်မာပြည်ကငင်းချမ်းချမ်းနဲ့တိုးတက်ပြောင်းလဲဖို့ဆိုလို့ရှိရင်ပြည်သူပြည်သားတွေရောကမ္ဘာမှာရှိနေတဲ့ကျောင်းနိုင်ငံတွေရောက်နေတဲ့မြန်မာနိုင်ငံသူနိုင်ငံသားတွေရောအားလုံးကတာဝန်ရှိတယ်လို့မြင်မိပါတယ်။အားမလို့2017မှာဖြစ်ခဲ့တဲ့အဖြစ်အပျက်တွေလှုပ်ဆောင်ခဲ့တဲ့လှုပ်ဆောင်ကောင်းမွန်တဲ့အချက်တွေကိုခုမနာယူပြီးတော့2012မှာကျွန်တော်တို့အားလုံးမြန်မာပြည်တိုးတက်ရေးနဲ့မြန်မာပြည်ငြိမ်းချမ်းရေးဒီမိုကရေစီရရှိရေးအတွက်ကျွန်တော်တို့အားလုံးပူးပေါင်းဆောင်ရွက်သွားကြပါစို့လို့ပြောကြချင်ပါတယ်။